PowerPoint presentation video file ကိုဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒါလေးကိုမျှဝေရတာဖြစ်ပါတယ်ဟုတ်ကဲ့အဲကျွန်မကတော့ဖိုင်နယ်ရေးအကြောင်းသူအမေပြီးတော့မှာဖိုင်နယ်ရေးအကြောင်းသူဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အဲနေ့ကလေးနေ့ပြီးအောင်ဆင်းပြကုန်မှာဖြစ်ပါတယ်ဒါပေမဲ့စပတ်တာဝေးအမေတာမေတာမရီရေးခြင်းနဲ့ပတ်သက်ပြီးတော့ပြောထားဖြစ်ပါတယ် โอเคရှင်ဒီမှာဆိုရင်မေတ္တာပို့မေတ္တာပို့ရာလေးရပါတော့မြတ်စွာဘုရားရှင်မိသားစုပေါင်းကိုရှင်နဲ့ကြာမှာချမ်းသာကြပါစေကိုပြခြင်းနဲ့ကိုပြောခြင်းနဲ့ကြောင်းရာလေးကိုတင်ပြရုံပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ခုနပြပြထားတဲ့ဒီတိုင်း presentation လုပ်ထားတာလုပ်ထားတဲ့ file ဖြစ်ပါတယ်ရှင်ယေရှုတဲ့